ဆီးရီးယားပြစ်ခတ်ရစဲရေးနဲ့လာမယ့်လတွင်ငញ្ញရေးဆွေးနွေးပွဲတွေကိုစီစဉ်ထားတဲ့ရုရှားနဲ့တူရကီတို့ရဲ့ဂျိုးပန်းအထောက်မှုကိုကုလသမဂ္ဂလုံခြုံရေးကောင်စီကဇန်နဝါရီလ1ရက်နေ့ကထောက်ခံပေးခဲ့ပါတယ်။အပြစ်ခတ်ရစဲရေးအပြင်လူသားချင်းစာနာထောက်ထားတဲ့အကူအညီတွေကိုပါဆီးရီးယားအနှံ့အလျင်မြန်ပေးဖို့ရှိပါသေးတယ်။တူရကီနဲ့ရုရှားဟာဒီဇင်ဘာလ29ရက်နေ့ကတည်းကအပြစ်ခတ်ရစဲရေးသဘောတူညီချက်ကိုဦးဆောင်ခဲ့တာဖြစ်ပါတယ်။ဒီသဘောတူညီချက်ဟာကာဇက်စတန်မှာကျင်းပမဲ့ဆီးရီးယားအစိုးရနဲ့အတိုက်အခံတပ်ဖွဲ့တွေကြောင့်ငញ្ញရေးဆွေးနွေးပွဲစီလောက်ဖွင့်ပေးခဲ့ကြောင်း BBC သတင်းရသိရပါဗါတယ်ဒီသတင်းကိုရှင်းမှုမှပါသားပြန်ဆိုထားပါဗါတယ်ပြဆက်သူကျွန်မခိုင်ဆန္ဒကျော်ပါ